อ๋ออ๋อมีหน่วยตังเงินจริงอ๋อย้ายตัวตังเงินจริงอ๋อไม่ใช่อูไม่ใช่อูตองแล้วไม่ตองมันอูตองไอ้เนี่ยย้ายไปแล้วชัดชิ้นตองมันไล่น้องมีหน่วยขึ้นลงไปเลยยาดิแล้วตองมันไม่ตองมันในตัวลงว่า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 ไม่ขึ้นลงตัวอูไม่ขึ้นลงตัวอูขึ้นตัวขึ้นตัวไม่ขึ้นลงอูだแม้ซีเนี่ยมาใส่เนี่ยมาไม่ฉีหนองทาวะเนาะอ๋อขึ้นน้องขึ้นลงขึ้นลงตัวอูลาเปียวแลปัดตะတော့ဟုတ်ลาตองมันเนาะอีเอวอก็ไม่หนีไปเลยมาวอပေါ်ရလေးပေါ့ဟွန်းပေါ့အဲအေးလို့ပြောလိုက်ပေါ့ဒါပဲပေါ့အခြေလဲပေါ့မြမကဒီဟိုပါးကြီးတို့ထူပူပြီးတော့လေကျင်းထွက်သွားအဲ့လိုမျိုးတခါမှလည်းအမီတောင်ရိုက်ပူတာမဟုတ်ဆိုတော့အဲ့လိုမျိုးအယူတရားနဲ့ပေါင်းနေရလို့ပေါ့ယူကိုနားမှာအယူရှိနေရဟိုကဟိုမတိလိုက်တာခုနှစ်နှစ်လုံးလုံးအဲ့လိုမျိုးခုနှစ်နှစ်မကပါဘူးဟိုခုနှစ်တန်းနဲ့ခင်တာဆိုတော့နည်းနည်းလည်းမသိဘူးအဲ့ပေါ့တော်တော်ကြာပြီဆိုတော့အယူတရားကိုနားမှာရောက်နေရဆိုတော့တတိမထားမင်းကိုကကိုတငယ်ချင်းကိုချစ်ပေးတဲ့စိတ်နဲ့ပဲကိုကနေပြီးတာဟိုသူဘာလို့ချင်လဲသူဒီပွဲတွေလိုက်ချင်တယ်ဆိုလို့ချင်လဲခေါ်သွားပြရပါဘူးဆိုတော့အဓိကယူယူလို့ပြောချက်မပြည့်သူကြောင့်လွတ်ထွက်သွားတော့ကိုတော့ lucky ပဲဟုတ်အပေါင်းသင်းမကြောက်ပါဘူးမင်းတို့ကမင်းတို့ဖြစ်စေချင်တာကတော့ဟိုဟိုတကယ်အဲ့လို relationship တစ်ခုပါ friendship ပဲဖြစ်ဖြစ်ပေါ့နော်အရန်ကြာရင်ကြာလိုက်လည်းမကောင်းသလိုတူတောင်းမျိုးခင်ွားကြရတယ်ရှိရပါတကယ်ကောင်းတဲ့သူလည်းရှိရပါဆိုတော့အဲ့ဒီပုံမှာမင်းတို့ကပြောချင်တာလဲဆိုတော့ကိုပေါင်းကိုပေါင်းစိတ်ခွာပါနော်ကိုပေါင်းစိတ်ခွာပါအဲ့လိုပဲပြောချင်တာမင်းတို့ဟုတ်ဘာရောတင်ကန်းသာရအဲတင်ကန်းသာရတော့မင်းတို့ကယုံလွယ်ယုံတတ်တာခုနပြောသလိုပေါ့ကိုနာမှာအယူတရားရောင်းနေမှမသိဘူးဆိုတော့အရင်ဟိုချစ်ပေးတတ်တဲ့စိတ်ယုံတတ်တဲ့စိတ်ကြောင့်ပေါ့အဲ့ဒါပဲနောက်ပိုင်းဆိုလို့ရှိရင်ကိုကအဲ့တစ်ချက်တော့ပြင်ရမယ်အရင်ခေတတ်တဲ့စိတ်အရင်ချစ်တတ်တဲ့စိတ်ကိုပြင်ရမယ်ပေါ့အဲ့လိုပဲငါလာရဟုတ်အမင်းတို့ရဲ့မျိုးလုံးကအခုကောင်းသွားပြီကောင်းသွားပြီဆိုတာဟိုအကျောပဲထောင်သွားအကျောဖောက်ပေါက်သွားမှာမဟုတ်ဘူးเนาะအကျောပဲထောင်လာဆိုတော့ကောင်းသွားပြီဆိုတော့အားလုံး everything's okay သွားပြီသူလည်းမတောင်းမှန်ဘူးကိုလည်းဘာမှမဖြစ်ဘူးဆိုတော့ဒါပေမဲ့ဟိုမခံစားနိုင်တဲ့တော့ကိုက public ကိုပြလိုက်တဲ့အပေါ်မှာဟိုမထင်မှတ်ထားပဲ news တစ်ခုလို့ဖြစ်သွားတာပါเนาะဆိုတော့အဲ့ဒီအပေါ်မှာမင်းတို့ကဘာရဲ့ကြောင့်မှမဟုတ်ပါဘူးလို့ကိုမခံစားနိုင်လို့ဖြစ်သွားတဲ့အရာတခုပြဿနာတွေလည်းနားလည်ပြီးကြပါလို့ဟုတ်ဖန်နေလဲပေါ့နော်။ဟောမင်းတို့ချစ်တဲ့တရိသက်တွေလဲဟိုဘယ်လိုပြောမလဲ။ပထမဆုံးပြောချင်တာမင်းတို့ကလက်စဗီယံမဟုတ်ပါဘူးလို့။ရေမင်းလက်စဗီယံလို့ထင်နေလို့လက်စဗီယံမဟုတ်ပါဘူးလို့မင်းတို့မင်းတို့ချစ်တဲ့အဲ့လိုဟိုတကယ်ချစ်ကြအဲ့လိုဖြစ်သွားရဲဆိုတော့ပြိသက်တွေလဲအများကြီးပေါ့နော်။တို့ခံစားရတဲ့ဟာကြီး comment တွေမှာတော်တော်များတွေ့ရဲ။ဆိုတော့ယုံမလဲပါနဲ့လို့တကယ်ချင်းဆိုတာလဲကောင်းတဲ့သူမရှိမကောင်းတဲ့သူအားလုံးခွဲခြားတတ်ပါတယ်ပေါ့နော်။အဓိကကကိုနာမှာယူတယောက်မရှိဘူးရေးချီပါရဲ။ယူနဲ့လွဲပါစီလို့စောင့်ပေးပါရဲ။